အမေဒီမှာအဖွဲ့တွေအများပြားပေါ်ပေါက်လာတဲ့နောက်မှာတော့နော်ဒီအချင်းချင်းပေါ်တိုက်မှုတွေပဋိပက္ခတွေဖြစ်လာတဲ့အပေါ်မှာဆိုရင်ဘယ်လိုမြင်လဲ?သဘောထားကွဲလွဲမှုလို့မြင်လဲဆိုတာကကျွန်တော်တို့ဒီဆက်ဆက်ရောက်တဲ့အချိန်ပေါ့နော်ကျွန်တော်တို့ဒီ local အနေနဲ့ကျွန်တော်တို့တားသိမ်နေရတယ်ကျွန်တော်တို့ဆိုတာ local ဒီဘက်တနယ်လုံးမှာဆိုပြီး local တွေထဲမှာကျွန်တော်တို့အင်အားအကြီးဆုံးလို့ပြောလို့ရတယ်ပေါ့ကျွန်တော်တို့တော်တော်တန်တန်တဖွဲ့တွေလောက်ထိကျွန်တော်တို့အင်အားရှိတယ်တွေ့တယ်အတဒွေ့ီ local ဘိုင်းဆိုင်ရာမှာကအစ်စ်မရှိတဲ့အဖွဲ့တွေအများကြီးပဲတချို့ဆိုရင်ဒီလက်လုတ်ပိုင်းဆိုင်ရာလောက်ပဲရှိတယ်ပေါ့နော်လက်လုတ်ပိုင်းဆိုင်ရာတော့ပြည်ပြည်စုံစုံမရှိဘူးကျင်ရလုံလုံလောက်လောက်မရှိဘူးပေါ့အဲ့လိုအနေအထားမျိုးတွေရှိတဲ့အချိန်မှာအနားလည်မှုတွေလွဲတာပေါ့နော်နားလည်မှုကွဲတယ်ဒီတိုင်းရင်းတစ်ဖွဲ့တွေအနေနဲ့ကြတော့ဒီသူတို့ကလက်လုတ်သမားတွေကိုကျွန်တော်အမြင်ပြောကျွန်တော်တူးတဲ့အမြင်ပေါ့နော်ဒီလက်လုတ်သမားတွေကိုပေါ့နော်ဒီအန်ဒီများမှာကြတော့နောက်ဆုတ်ခိုင်းတယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့အတိအမလာညာသားတွေကလည်းမရဘူးရှိရှိရနဲ့တိုက်ချင်တဲ့အနေအထားမျိုးတွေဟုတ်တယ်ဟုတ်အဲ့ဒီအချိန်မှာကြတော့တိုက်ချင်တယ်local တိုက်ချင်တယ်ငတိတဲ့ဘက်ကမတိုက်ခိုင်းအဲ့လိုမျိုးအနေအထားမျိုးမှာဒီသဘောထားကွဲလွဲမှုတွေဖြစ်ပြီးတော့ပြိပခါလေးဖြစ်သွားပေါ့အဲ့တော့တချို့တချို့သောဓာလေးတွေမှာကြတော့ဒီသဘောထားကွဲလွဲမှုဆိုတာထက်တဦးနဲ့တူပေါ့တချို့အဖွဲ့အစည်းကြတော့ဒီ personal ပေါ့အရင်တော့ဖြစ်ခဲ့တဲ့ case ပေါ့ personal တွေကိုဒီတော်လိုင်းကြီးမှာအသုံးပြုလာပေါ့နော်လက်နက်ပိုင်းလက်နက်ကိုင်းကြီးထွားလာနေအများပေါ့နော်အဲကိုယ့်အဖွဲ့အစည်းအင်အားကြီးထွားလာနေအများဒီလိုမျိုးအနိုင်ကျင့်မှုအဖိနှိပ်မှုတွေရှိတာပေါ့ငါအဲ့ဒီအနေအထားမျိုးလေးတွေရှိတဲ့အတွက်ကြောင့်မလို့ဒါစီလုံးမှုပြုတ်ကွဲတယ်လို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်ဒါပေမဲ့ဒီအခုနောက်ပိုင်းဆိုရင်တော့ဒီကျွန်တော်တို့ local ပေါ့ကျွန်တော်တို့ဘက်မှာ local တွေတော်တော်များများကြာပြီပေါ့နော်အဲဒီကျွန်တော်တို့ဒီပေါင်းတိုက်ပြီဆိုလဲကျွန်တော်တို့အကူလက်တွေ့မှာပါဒီ local အများစုအတိုင်းတစ်ဖွဲ့ပါခပါပါလာပါအကုန်လုံးကျွန်တော်တို့ပူပေါင်းပြီးတိုက်နေတယ်မဟာမိတ်ပေါ့မဟာမိတ်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ဘက်ကဒီဂျားတွေကနေပဲကျွန်တော်ပြန်ညှိပြီးရပေါ့နော်တချို့အရာတွေကျွန်တော်ဂျားတွေကပြန်ညှိပြီးတော့ကျွန်တော်တို့မဖြစ်စေမဖြစ်ထိုက်တာမဖြစ်အောင်ကျွန်တော်ပြန်ညှိပြီးတော့ကျွန်တော်လက်တွဲပြီးအတူတူပူပေါင်းတိုက်တယ်ရင်းနဲ့တိုက်တယ်လူကလေးတိုက်တယ်ပကပါအောင်ပလာပါအောင်ပါပါအောင်ကျွန်တော်တို့အနေထားမှာကျတော့အကုန်လုံးပူပေါင်းပြီးတော့တိုက်တယ်ပေါ့နော်အဲရှင်တော့ကဘယ်လိုလဲကျွန်တော်တို့ပေါ့နေကြခဲ့နေကြခဲ့ဘယ်လိုပဲပေါ့နော်ခေါ်ချခဲ့တော့ကျွန်တော်တို့ကတော့ခုချိန်မှာအချင်းချင်းလူကွဲနေလို့မရဘူးလေဟုတ်ကဲ့ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်အားစုဒီတော်လိုင်းအားစုတွေချင်းချင်းတွေးကွဲနေရင်ခွေးရတော့ဝင်ဆွဲမှာပဲအဲ့လိုကြောင့်မို့ကျွန်တော်ကတော့ကျွန်တော်ကဘယ်လိုပဲမုန်းတီးခဲ့မုန်းတီးခဲ့အခုကျွန်တော်တို့ကတော့တောင်းပန်လိုက်မယ်ပေါ့တောင်းပန်ပြီးကျွန်တော်တို့အခုချိန်မှာစီးလုံးညီညွတ်မှုကျွန်တော်ညီညွတ်မှလည်းရတော့မှာတော်လိုင်းကလာနှစ်နှစ်ကျော်လာပြီပေါ့နော်ကျွန်တော်တို့ဘယ်နှစ်နှစ်လောက်ဒီဆက်ပြီးတော့ဒီဒီလိုမျိုးကျွန်တော်တို့အပင်မခံအောင်ပါလဲဆင်းရဲခံအောင်ပါလဲအဲ့တော့ရှင်းတယ်ဗျကျွန်တော်တို့ကတရင်တဖွဲ့ရဲ့နမီတဖုပေါ်မှာအခြေမခံမဲ့နဲ့ပြည်တော်စုရဲ့လိုလားချက်ပေါ်မှာအခြေခံလို့ရှင်ဒီပြဿနာတွေအရှင်းတယ်အဲ့တော့ကျွန်တော်ပြောချင်တာကရိုးသားပါပြည်တော်စုရဲ့လိုလားချက်ကိုသိပါအဲ့လို့ဆိုရင်ပေါင်းလို့ရတယ်ဟုတ်တယ်ဗျအဓိကစီလုံးရင်ရိုးပဲကျွန်တော်တို့ကအခွက်တွေပဲကွဲနေမယ်လူမကွဲဘူးစိတ်ဓာတ်မကွဲဘူးခံယူချက်မကွဲဘူးပေါ့ဟိုလက်ရှိမှာလည်းကျွန်တော်တို့ဒီဒါဆိုရင်ဒါကျွန်တော်တို့ဂျိုးဘန်ကောင်မျိုးကဲတော့ပြီးလို့ရှိရင်တာဝရခိုင်တို့ရှင်းမဲ့တဲ့နေရာမှာသူတို့ရှင်းကျွန်တော်တို့မြို့နယ်တိုင်းရဲ့ဟိုဘောတော့ဒီမီဒီယာအလုံးကကြီးလုံးညီညွတ်ဖို့အတွက်ကိုအဓိကကျွန်တော်တို့လုပ်နေပါတယ်ဒီမှာရှိတဲ့လူတွေကိုလည်းအကောင်လုံးအဖွဲ့တွေပဲကွဲတယ်ကျွန်တော်တို့မဟာမိတ်ဖွဲ့ပြီးတော့အလုပ်လုပ်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုအဲ့ဒီမဟာမိတ်ဖွဲ့တော်ကိုတော့ပေါ့နော်အလုံးကဒီ ID အောက်ကိုဝင်တည်ဖြစ်စီမဝင်တည်ဖြစ်စီပေါ့နော် data အတွင်းမှာ net ပဲတစ်ခုအတွင်းမှာဆိုရင်မဟာမိတ်ဖွဲ့ပြီးတော့ပူပေါင်းတိုက်ခိုက်တာကပူပြီးထိရောက်မယ်လို့မြင်တယ်လေအဲ့ပုံမှာဆိုရင်ရောအခုအနေနဲ့ဘယ်လိုမဟာမိတ်ဖွဲ့ပြီးတော့ပူပေါင်းဆောင်ရွက်လို့ရမလဲအဖွဲ့နဲ့တစ်ဖွဲ့ဘယ်လိုစည်းလုံးညီညွတ်စွာနဲ့အစီအစဉ်တွေချမှတ်ဖို့ဆောင်နိုင်မလဲဗျဟုတ်ကဲ့ခုကျွန်တော်တို့မဟာမိတ်ဖွဲ့ပြီးလို့ရှိရင်ကျွန်တော်အလုပ်လုပ်တဲ့အပေါ်မှာကျွန်တော်တို့ကြောက်ရရကိုလှမ်းပြီးတော့တရေပေးဖို့တယ်ရောက်တဲ့ချိန်ဆက်တယ်အကြံဉာဏ်ယူတယ်ဗျဟုတ်တိတ်မကြပါဘူးကျွန်တော်တို့တွေအားလုံးကဒီမာမိတ်ပုံစံနဲ့ဆက်သွားနေပါပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တွေဒီမှာအဖွဲ့တွေရှိပါတယ်ချို့တို့ရင်တချို့ပြည်သူတွေကပြောတယ်ကျွန်တော်တို့ဒီမျိုးတစ်မျိုးချင်းမှာဆိုရင်ပြည်ရတွေက3-4ဘက်ရှိနေတယ်တဲ့မှန်ပါတယ်3-4ဘက်ရှိနေတယ်ကျွန်တော်အဖွဲ့ပဲကွဲတာပါလူမကွဲပါဘူးကျွန်တော်တွေဆက်ပြီးတော့တိုက်နေပါပါကျွန်တော်တို့အကုန်လုံးစူးစီးနေပါပါဟုတ်ကဲ့ဟုတ်ကဲ့ဗျကျွန်တော်တို့ပြည်သူတွေအားလုံးကလည်းအဲ့လိုပူပေါင်းဆောင်ရွက်တာမြင်ချင်တာပေါ့နော်ကိုဟုတ်ဟုတ်ကဲ့ခင်ဗျာဒါရီကဖြစ်တယ်ကွာဆောပြောတယ်ကျွန်တော်တို့လူမျိုးရဲ့ပရိညင်ကတော်တော်ဆိုးတာကတော်ဆိုးတာအမူတရှိကိုလေးတွေလည်းရှိလာတယ်။နောက်လက်လက်တည်းရဟင်ဘတ်ပါလာမျိုးတွေလည်းကျွန်တော်တို့မှတွေ့နေရတယ်။ကျွန်တော်တို့ကတော်တော်ရုန်းကန်နေရကျွန်တော်တို့အဖွဲ့ကြီးလို့ပြောလို့ရပါပဲ။ကျွန်တော်တို့ဆိုရင်တော်တော်ရုန်းကန်နေရပါတယ်။အဲတော်တော်ရုန်းကန်ရပါတယ်။တချို့ဆိုရင်အုပ်စုဖွဲ့တာမျိုးလေးတွေပေါ့နော်။အပတ်သက်ရပတ်သက်ကြောင်းလေးတွေလောက်သွားတာမျိုးလေးတွေကကျွန်တော်တို့ခံစားချက်တွေအများကြီးပါတယ်။ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့တော်လိုင်းစိတ်တက်အပြစ်ရှိတဲ့အတွက်ဟိုတစ်ချောင်းလဲသွားပါပါ။အဲကျွန်တော်တို့ဆိုရင်တနက်3:00ရှိတဲ့ချိန်ရတော့မှ
ဟိုအရောက်30လောက်ရှိတဲ့စကိုင်းကိုဝင်အောင်စီးနေတိုက်ခိုက်ရဲတဲ့တပ်တွေမျိုးရှိခဲ့သေးတာပဲအခုချိန်တော့ကျွန်တော်ဟိုလက်ထဲမှာထိုက်တဲ့လက်နက်မျိုးတွေလည်းရှိနေပြီဖြစ်တဲ့အတွက်ကျွန်တော်ကတော့အရှိတ်ဆက်ပြီးတော့ကြောက်ကြပါပါဘယ်လိုပဲဖြစ်ဖြစ်ဒါပေမဲ့ကျွန်တော်ပြောချင်တာကတော့ညီညွတ်စေချင်တယ်ဟိုဘလက်ကဖျားဖျားလက်ကကာကာမလုပ်ပါနဲ့လုပ်ပိုင်မှုတွေလွဲသုံးစားမလုပ်ကြပါနဲ့တိုင်းလူကြီးများပေါ့နော်အသွားစေချင်တယ်ဒါမှလည်းတော်လိုင်းရရှေ့ရောက်ပါဘူးဒီလိုကြီးလုပ်နေရင်ဘယ်လိုမှတော်လိုင်းရရှေ့ရောက်ကြတောင်းရှိဘူးစစ်ကောင်စီကတော့သူတို့လုပ်ချင်တာရှိတဲ့လို့ကိုပလန်ကြကြနေ့စဉ်နဲ့ပြသူတို့လုံဆောင်နေတာဖြစ်တယ်သူတို့အမဆန့်တာကိုမြေကြီးမှာကျွန်တော်တို့တိုက်ခိုက်ဖို့အမဆန့်တဲ့ခါကျရင်သူတို့ကလေရင်သုံးလာတယ်ပေါ့ဗျာဒါမျိုးလေးတွေပေါ့သူတို့ဘက်ကပလန်ကြကြတိုက်ခိုက်လာတယ်အဲဒီလိုမျိုးတွေလုပ်လာကျွန်တော်တို့ဘက်ကတိအတွက်ပိုပြီးစီအောင်လို့လိုလာတယ်ပိုပြီးစီအောင်လို့လာတယ်ဒါလေးတွေဝမ်းနေတယ်ဒီချက်ချက်ကိုလေအများကြီးစီအောင်နေတယ်စီအောင်နေတယ်စီအောင်မှကျွန်တော်တို့ကစီအောင်မှာပါလူချင်းနဲ့တန်းနိုင်ရအတူတူပါပဲလမ်းကြောင်းလေးတွေကတော့ဟိုဘက်ကသွားဒီဘက်ကသွားနေတယ်အဲ့တော့ပန်းနိုင်ရောက်ဖို့တော့ကတူညီတာသွားမှရပါမယ်။တောင်ရက်ပြစ်တိုင်နေလို့လည်းမရပါဘူး။အားလုံးညီမျှမှညီညွတ်မှကျွန်တော်တို့ကရှေ့ရောက်မှဖြစ်တဲ့အတွက်အားလုံးညီညွတ်ဖို့တော့ကျွန်တော်ကပြောလိုပါတယ်ဗျာဟုတ်။ဒီကတော့ကျွန်တော်ဆောနာပထမအုပ်ဆုံးလုပ်ခဲ့တယ်လို့ကျွန်တော်အတားတွေကိုပြီးဖျက်အောင်။အတားတွေကိုပြီးဖျက်ပြီးတော့ပြည်သူတွေအများဆုံးလူတင်နေကျွန်တော်တော်လိုင်းအောင်မြင်မှုကိုသွားဖို့ဆိုရင်ကျွန်တော်အတားတွေကိုပြီးဖျက်ရမှာ။ဟုတ်ကဲ့ဟုတ်ကဲ့။ဆိုတာဟိုကျွန်တော်တို့မှာအတားတွေရှိတယ်ဗျာကျွန်တော်တို့အဖွဲ့ငါအဖွဲ့သိတယ်မလားငါရဲ့ရဲပေါ့ငါအဲ့ဒါတွေကျွန်တော်တို့ဖိတော့မှာခြေတန်းစနစ်ရောက်တော့တာနဲ့ဩဒါရန်သူနဲ့ငါတို့ရင်းဆိုင်နေပါလားဆိုပြီးတော့မှာအဲ့လိုမျိုးကျွန်တော်တို့စိတ်တွေထားပြရတာရှိတယ်အဓိကတော့ကျွန်တော်တို့ခေါင်းဆောင်တွေအတားတွေကိုရေးပြလိုက်ရမှာပေါ့ပြည်သူလူရဲ့အကျိုးစီးပွားတစ်ခုပဲရှေ့ကျရမှာပေါ့ပြည်သူလူချင်းတွေလည်းနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်အသစ်တည်ဆောက်ဖို့ဆိုတဲ့အခါကိုကျွန်တော်တို့ခေါင်းထဲမှာအမြဲတမ်းထားထားပြီးနေရတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်အခုပြောသလိုပဲအဲ့ဒါလေးကဟုတ်တယ်ကျွန်တော်လည်းဒီလိုပဲမြင်တယ်ငါကကျွန်တော်ကအလီရက်လုတ်ခဲ့တာအဲ့နှစ်နေဝင်းကျင်လောက်ကကျွန်တော်လုံးဝအတီရက်ပဲနေခဲ့တာဟုတ်ကဲ့အဲ့တော့ကျွန်တော်လည်းအရင်ကောင်းပါခဲ့တယ်သိရမလားဒီဟိုကအမကုတ်ပါဘူးငါတို့လည်းလုံနိုင်တာပဲငါတို့ဒီတော်လိုင်းပြီးွားရင်ငါတို့ကမြို့ပေါ်ပြန်မဲ့လူတွေကိုနေရကိုဒေတာပြန်ပြီးတော့ကိုစီးပွားရေးကိုပြန်လုပ်သိမလားကိုမိသားစုနဲ့ကိုပြန်နေမဲ့လူတွေဟိုဒီအဖွဲ့အစည်းထဲမှာဝင်လိုက်မဲ့ဆိုရင်ငါတို့တို့ကဘလို့ချိနှောင်စရာတွေဖြစ်လာမလဲဆိုတော့ကျွန်တော်တို့မှာတွေးတော့မလဲသူတွေကျွန်တော်မှအများကြီးရှိခဲ့ဘူးလေရှိခဲ့ဘူးလေတော့ကိုကျွန်တော် LDL နေခဲ့တယ်အကြာကြီးပဲနှစ်နှစ်နီးပါးလောက်က LDL နေခဲ့တယ်အခုမှအာကျွန်တော် PDL ဟိုပါဘောနော် UG လာအောင်ကိုကျွန်တော်ဝင်တာနှစ်လကျော်လေးပဲရှိသေးတယ်ကျွန်တော်ဟောအော်နှစ်လကျော်ပဲရှိသေးတယ်အဲ့လိုမျိုးပေါ့ဟုတ်ကဲ့ဒီအတွေးတွေဝင်လာတာအခုနကိုပြောသလိုပဲကျွန်တော်တို့တဖွဲ့တစုတခဲနဲ့ဒီနိုင်ငံလုံးရဲ့တော်လိုင်းကြီးကအဲ့လိုမပြီးဘူးဆိုတာလေကျွန်တော်သိတယ်သိတဲ့အတွက်ကိုတိုင်ကခေါင်းမမှုကိုကိုတိုင်ရှော့ခဲ့ရတာပေါ့အားလုံးစစ်စစ်လို့တစုစစ်စစ်နဲ့ရှိနေမယ်စစ်စီလုံးနဲ့အလုံးလုံးမယ်ဆိုရင်တော်တွေအမြင်မှုကပို့ပြီးတော့မြန်လိုက်မယ်ပေါ့နော်အမြင်မှုကပို့မြန်လိုက်မယ်ကျွန်တော်တို့အတွက်ဟိုအခွင့်အရေးတွေအများကြီးပို့ရလာနိုင်တယ်ပြီးတော့ဟိုလက်လက်ခရိုင်ကိစ္စတွေလည်းကျွန်တော်တို့အများကြီးအဆင်ပြေလာနိုင်တယ်ဆိုပြီးတော့ကျွန်တော်ဒီအလုပ်ကိုလုပ်ခဲ့တာပေါ့ဟုတ်ကဲ့ PDF အောက်ကိုဟုတ်တယ် PDF NGD အောက်ကိုကျွန်တော်လုပ်နေတာပေါ့ဘယ်လိုပြောမလဲချို့ဟာလေးကိစ္စလေးရရှိတယ်ဗျဘာလို့လူကြီးပိုင်းတွေကစီယုံကြီးအားနေတဲ့ချက်တွေမှာလဲပါတယ်ဒီလိုအလျက်တွေရှိနေတဲ့အကြောင်းအရာလေဟုတ်တယ်ဟုတ်တယ်လူကြီးပိုင်းစီယုံကြီးအားနေတဲ့ချက်တွေလည်းပါတယ်ပြီးတော့နားလည်အောင်ဒီဟိုအဖွဲ့အစည်းတွေကိုမရှင်းပြနိုင်တဲ့ကိစ္စတွေဝိစာတွေမှာအဲ့လိုကိစ္စတွေပါလို့လဲဒီလိုမျိုးဟိုအဖွဲ့ကွဲနေရတော့မဟုတ်ဘူးနော်တွားနေတဲ့လမ်းကြောင်းကတူတူပဲအားလုံးကဒီတွားနေတဲ့လမ်းကြောင်းတစ်ခုပဲအတစ်ခုပဲမှာပဲဟိုကျွန်တော်တို့ဟိုနည်းနည်းကွဲလွဲဟာတတိလေးမှမလေးလာပေါ့အဲ့လိုလေးနဲ့ကွဲလွဲပြီးတော့ဒီလိုဖြစ်နေတာပဲရှိရဲအားလုံးကတော့ဒီတော်လိုင်းအတွက်ပဲကျွန်တော်တွားနေတဲ့လမ်းကြောင်းလေးဒီကြောင်းနဲ့ပဲဟုတ်ကဲ့ဟုတ်ကဲ့အဲ့တော့စစ်စစ်လေးလုံးတော့ကျွန်တော်အခုပြောသလိုပဲကျွန်တော်စစ်စစ်လေးလုံးတော့အားလုံးဖြစ်စေချင်တယ်ပေါ့ကောလိုကပီရဲ့ခေါင်းဆောင်တွေအနေနဲ့ခေါင်းမာတာကိုရှော့ပြီးတော့ IUG တို့ဘက်တို့ကလည်းဒီတက်မကပို့ပြီးတော့အားဆိုင်ပြီးတော့ဆက်သွယ်တဲ့နယ်လို့အခုပြောချင်တာပေါ့နော်ဟုတ်တယ်ကောဟုတ်တယ်ဟုတ်တယ်ဟုတ်ပြီဟုတ်ပြီအဲအဲ့ဒါကတော့ဘလို့ဖြစ်ခုနကအကုန်မေးကြတယ်လို့ပဲမိကကမြေမြမအများအပြားအဖွဲ့အစည်းအများအပြားကွဲပြားနေတယ်ဗျဟုတ်အဖွဲ့အစည်းတွေတချို့ကြတော့လေ IUG MOD နဲ့ချိတ်ဆက်ထားနိုင်တယ်တို့ကြတော့လေအကြောင်းမျိုးကြောင့်မချိတ်ဆက်နိုင်သေးဘူးပေါ့နော်ကြောင်မျိုးကြောင်ချိတ်ဆက်တဲ့ချိတ်ဆက်ရမရနိုင်သေးဘူးမရနိုင်သေးတဲ့အချိန်မှာမရနိုင်သေးဘူးပေါ့အဲ့ဒီမှာသူတလူငါတမင်းပုံစံမျိုးတွေနော်ဖြစ်ပြီးတော့ဒါကတော့ငါနေသူနေဒီဖြစ်လာတဲ့အနေအထားတွေမှာလည်းအများကြီးရှိတယ်ဗျအဲ့ပွတ်တိုင်မှုတွေများလာတာပေါ့အဖွဲ့အစည်းများလေပွတ်တိုင်မှုများလေပဲဟုတ်တယ်ဟုတ်အဲ့တော့အဖွဲ့အစည်းအဲ့လိုအဖွဲ့အစည်းတွေမျိုးစည်းလေးဖြစ်အောင် NUG အနေနဲ့ကောင်းမွန်တဲ့လမ်းညွှန်ချက်ပေးပြီးတော့ချင်းရောကွန်မန့်အောက်ဝင်ကြဖို့လှုပ်ဆောင်တင်တယ်ပေါ့လှုပ်ဆောင်တင်တယ်လို့ထင်တယ်အဲ့လိုချင်းရောကွန်မန့်အောက်ရောက်သွားမှသာလေဒီအဖွဲ့အစည်းတွေအနေနဲ့ပွတ်တိုင်မှုတွေလည်းနှဲလာမယ်နှဲလာမယ်နော်ပွတ်တိုင်မှုတွေနှဲလာမယ်ပွတ်တိုင်မှုတွေနှဲလာပြီဆိုရင်ကျွန်တော်တို့စီစီလုံးလုံးနဲ့ကျွန်တော်တို့
စက်ကောင်စီကိုကျွန်တော်တို့တော်လန်ပုံမှုဖိရောက်တဲ့နည်းတွေနဲ့ကျွန်တော်တို့တော်လန်နိုင်မယ်ဟုတ်တယ်ဟုတ်တယ်အဲ့အတွက်ခုနကကျွန်တော်ပြောသလိုပဲ COC ရောက်ရောက်ဖို့ NG အနေနဲ့လဲလက်ကောင်းမွန်တဲ့လမ်းညွှန်ချက်ပေးပြီးတော့ဝင်လာအောင်လမ်းဖွင့်ပေးတဲ့နဲ့ကြိုးစားတဲ့အဲ့အဲ့ဒီနည်းအတူပဲ local media တွေအနေနဲ့လဲဟိုအဖွဲ့အစည်းတွေအနေနဲ့လဲ NUG ရဲ့chain of command အောက်ကိုဝင်ဖို့ချိန်ဆက်ဖို့ကျွန်တော်ပြောကြလိုပါတယ်တော်လန်ကြီးကကြာချေးသွားရင်မကောင်းဘူးဗျဟုတ်တယ်ဟုတ်တယ်ဟိုတိုင်းမှုတွေမရှိတဲ့မရှိအောင်လောက်ဆောင်တင်တယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အားတော့လေဖြစ်တာရှိတဲ့သဘောပါပဲကျွန်တော်တို့လိုဟိုရင်းချင်းမှုတွေနိုင်ပါနေတဲ့အသိပညာတွေနိုင်ပါနေတဲ့နိုင်ငံရဲ့အတွေ့အခေါ်တွေနိုင်ပါနေတဲ့နိုင်ငံတစ်နိုင်ငံကလူသားအစုအဖွဲ့မပြောနဲ့တခြားနေရာတောင်မှဒီလိုမျိုးတွေကရှိတတ်ပါတယ်ဒါကအရေးကြီးတဲ့ပြဿနာလို့လဲဆိုလို့ရတယ်လို့ဖြေဖို့ဖြစ်စဉ်တစ်ခုလို့လဲအဲကျွန်တော်တို့တွေးလို့ရပါတယ်ဘယ်လိုပဲဖြစ်ဖြစ်အခုနံပြောတဲ့အစုအဖွဲ့တိုင်းမှာရှိတဲ့ခေါင်းဆောင်ငယ်တွေကကိုယ့်ရဲ့ဦးတည်ချက်ကဘာလဲအကိုယ့်ရဲ့ယူရချက်ကဘာလဲဆိုတာကမြေပြင်ခေါင်းဆောင်ငယ်တွေကအစနော်ကျွန်တော်တို့တိုင်းနာလက်နက်ကိုင်ခေါင်းဆောင်တွေအလဲနော်အစိုးရခေါင်းဆောင်တွေအဆုံးပေါ့အဲကျွန်တော်တို့ရဲ့ OD ဟာကျွန်တော်တို့ရဲ့အကျိုးစီးပွားကိုကြည့်ပြီးတော့ဒီပွတ်တိုင်မှုတွေကိုကျွန်တော်တို့ရှော့ချနိုင်ပါတယ်အဓိကကတော့လဲကျွန်တော်တို့ကဒီအလုပ်တစ်ခုတည်းကိုပေါ့ပုံလမ်းကြောင်းတစ်ခုကိုသွားနေပေးလို့လေဒီနေရာမှာအစုအဖွဲ့ဆိုတဲ့နာမည်တွေအဲခေါင်းစဉ်တွေအောက်မှာကျွန်တော်တို့သတိလက်လွတ်ပေါ့နော်ဟောသတိလက်လွတ်ဖြစ်သွားတာကနေပြီးတော့ပွတ်တိုင်မှုတွေရှိတာအစုအဖွဲ့ဆိုတာကိုကြည့်လိုက်တယ်ကျွန်တော်တို့ကခေါင်းဆောင်တစ်ယောက်ကအစုအဖွဲ့ကအလေးထားရမှာအရေးကြီးပါဒါပေမဲ့ကျွန်တော်တို့ဒီကနေ့အစုဖွဲ့တယ်ကျွန်တော်တို့ရဲ့အစုဖွဲ့ဥပမာကျွန်တော်ဆိုရင်ကျွန်တော် MRDA ထက်ပိုကြည့်ရမှာကဘာလဲဆိုတော့ကျွန်တော်ရဲ့ MRDA အဖွဲ့စည်းကိုပိုကြည့်ရမယ်အဲ့ဒီ MRDA အဖွဲ့စည်းတယ်ဘယ်သူကိုပိုကြည့်ရမလဲဆိုတော့ပြည်သူကိုပိုကြည့်ရကျွန်တော်တို့အဖွဲ့စည်းတိုင်းကတော့ပထမတော့ကိုယ်အဖွဲ့စည်းကြည့်ရမယ်ဒါပေမဲ့အရေးကြီးလာရင်ကျွန်တော်တို့အဲ့ဒီထက်ပိုကြည့်ရမယ်အားရှိကျွန်တော်တို့ပြည်သူပေါ့အခုတော်လိုင်းလမ်းကြောင်းပေါ်မှာလဲကျွန်တော်တို့ကပြည်သူရဲ့အကျိုးစီးပွားကိုကြည့်ပြီးတော့ကျွန်တော်တို့ချင်းနော်မလိုလားတဲ့ပြဿနာတွေကြောင့်ဒီအကျိုးစီးပွားပေါ့နော်ပြည်သူရဲ့အကျိုးစီးပွားပြည်သူရဲ့လွတ်မြောက်ငြိမ်းချမ်းမှုကိုရှာဖွေနေတယ်ဆိုတဲ့လမ်းစဉ်ကနေပျောက်ပြီးတော့ဖွဲ့စည်းလောက်မှာတင်ရပ်တန့်သွားရင်တော့ဒါပွတ်တိုင်မှုတွေကပုံမှန်ကြီးထွားလာနိုင်တယ်အဲ့လိုမဖြစ်ဘဲနဲ့ကျွန်တော်တို့အဖွဲ့စည်းကဘာအတွက်ဖွဲ့ထားတာလဲနော်ကျွန်တော်တို့အဓိကဘာအလုပ်လဲသူတို့ကလည်းဘာအတွက်ဖွဲ့တာလဲသူတို့အလုပ်ကဘာလဲဆိုတာတွေကိုကျွန်တော်တို့မေးပြီးတော့ကျွန်တော်တို့တူညီတဲ့ပုံစံဖွဲ့ပြီးတော့သွားနိုင်မှာအဲ့လိုဆိုရင်တော့ပွတ်တိုင်မှုတွေရှော့ချနိုင်မယ်ဘာပြောသွားနိုင်မှာဟုတ်ကဲ့ဟုတ်ကဲ့ဒီတနိုင်ကလေးလုံးနေမှာအနေနဲ့ဆိုရေပေါ့နော်ကျော်လို့ကဒီဟိုနေရာဒေသသာမတူလားဒါမှမဟုတ်ကျော်လို့ကဒီတိုင်းပြည်တွေမှာနေတဲ့ကျော်လို့ကအားလုံးကလည်းကျွန်တော်ထင်တာတော့အခုရီမက်ချက်တူတယ်ပန်းနာတူကြတယ်အားလုံးကျွန်တော်ဆိုဝမ်းသာတယ်ဗျာဟိုအေးချင်းလို့စကားလို့ပဲမှာအခု PDF လေးကဟိုချလိုက်တယ်လို့ပါလို့ဆိုရင်ဟုတ်ပါတော့ပေါ့ဝမ်းသာအားရတာပေါ့နော် PDF လေးကလက်နဲ့ရတာပါညာဟုတ်ကဲ့ဟုတ်ကဲ့လက်နဲ့ရတာဆိုကျွန်တော်တကယ်တအားဘယ်လိုပြောမလဲဝမ်းသာတယ်ဒီသူ့ဘက်မှာလက်နဲ့ရောက်ပေါ်မလွယ်ဘူးဟုတ်ပါတလက်တလက်ကအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်နောက်ပြီးပဆက်ကတအားရှိမှပြီးသူ့ဘက်အနေနဲ့မှားလို့မရဘူးမှားလဲလို့အများနဲ့မှားမှအရာမှာအာနောက်ပို့ဆောင်ပို့ဆောင်ရေးတွေလည်းခက်ခဲတယ်လေအင်းအင်းဟုတ်တယ်လမ်းကြောင်းပိုင်းတွေကိုခက်ခဲတယ်သူတို့ဒီရေမျိုးနဲ့ကြာတော့လွယ်တယ်လေဒီဘက်မှာနေရက်တွေကအများကြီးရှိတယ်ဟာတတဲ့ဘက်ကနေခဲလို့ရတယ်အဲ့လိုသူကအတိုင်းအတိုင်းလက်နဲ့ကိုင်နေနဲ့နီးတဲ့နေရာတွေကလွယ်တယ်လေအင်းဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးသူတို့လေရရရတာတွေ့တော့ကျွန်တော်တို့လည်းဘယ်လိုပြောဝမ်းသာတယ်လေအဲ့လိုပဲသူတို့ဒါတကယ်ဟိုစိုက်ရဖြစ်တယ်နော်သူတို့အဲ့ဒီဘက်ရကျွန်တော်ဒီဘက်အားလေးတက်တာအားလေးတက်ကိုတည်းကမရှင်လောက်ကိုတည်းလည်းအောင်အဲ့လိုမျိုးပဲအော်ဟုတ်ပြီသူတို့ဘက်ထိလာထိကိုတည်းဘက်ဒီဘက်ပြန်လောက်ပြန်လို့မခံကြီးစိုက်နေကိုလူထိအဲ့လိုမျိုးအဲ့လိုစိတ်နဲ့သွားသိချင်တာပေါ့ဟုတ်ကဲ့တဖွဲ့နဲ့တဖွဲ့ဒါအရှင်းပြောစကားပြောစုမှုမရှိဘူးတချို့ဖွဲ့တွေတော့မသိတာများတယ်ဒါပေမဲ့ကျွန်တော်က line ပေါ်မှာတွေ့တာဘယ်ဖွဲ့ပါလောက်လာတယ်အဲ့လိုမျိုးပဲကျွန်တော်ကအရှင်းပြောရင်ပန်းနိုင်တူတယ်ရီမကျက်တူတယ်တော့အဲ့လိုပေါ့သူ့ဘက်ကိုလည်းကျော်လို့ဟိုပါပေါ့အားပေးတယ်ပေါ့နော်အားလည်းမလျှော့ပါနဲ့ဟိုစကိုင်းဆိုတာအရှင်ပြောအီးကိုမရှိဘူးလေတိုင်းတိုင်းလက်လက်ကမရှိဘူးဒီလိုပဲအားလုံးပေါ့ညီညီညာနဲ့ဖွဲ့စည်းဟိုလိုအားလုံးဖွဲ့စည်းဖွဲ့ပြီးတော့ပေါ့နော်စုစုစည်းစည်းနဲ့တိုက်တော့ဟိုကောင်းတယ်ပေါ့နော်ဒါကတော့အကျံပေးတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဗျပူပေါင်းမှုလှုပ်ဆောင်မှုတွေကတော့ရှိပါတယ်ဗျကျွန်တော်တို့ကတော့အတော်များများနဲ့လည်းပူပေါင်းညီနိုင်ဆောင်ရွက်ပြီးမှပြောရမှာဆိုရင်တော့ဒါခုနပြောခဲ့သလိုပြန်ပြီးတော့ပြောဟိုအချင်းချင်းပူပေါင်းဖွဲ့စည်းမှုကတော့ပို့ပြီးတော့ရေးကြည့်တာပေါ့ဗျာခုနပြောသလိုအဲ့မောင်းပြန်နေပဲအဓိကဖိုတိုမောင်းပြန်နေပဲရေးကြည့်ပါလေဗျဖိုတိုမောင်းပြန်နေကြည့်ပြန်ပြီးတော့ပေါင်းဆက်မယ်ဆိုရင်ဒီကတ္တနာကြီးကအမြင်ဆုံးပြည်လို့ကျွန်တော်တို့ယူဆတယ်ဗျအခုပြောချင်တဲ့ဘောကလက်လက်အင်အား
နဲရမြားရမပရာရမထားပဲနဲ့ပူပေါင်းလိုက်ရင်ဒါအင်အားတောက်တင်လာမယ်ဆိုတဲ့ဘောလားအဲလက်လက်ဟုတ်ဟုတ်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒီအဲဘောပဲလာပါပဲအရင်ရင်းနေရောလိုကယ်တွေရောပေါ့ဗျာအကုန်လုံးပေါ့နော်ဒါရင်းလဲရင်းဒါပဲလဲလိုကယ်တိုင်းကြောင်းနဲ့ကြောင်းကိုကိုလုံငန်းသင်းလေးတွေကိုလှုပ်ပြီးတော့ရင်းနဲ့လိုကယ်တွေနေလဲအခုတူတူနိမ့်နိုင်နိုင်နဲ့ပါဘယ်လိုကဲမှာဆိုလဲနှစ်လက်ရှိတယ်နှစ်လက်ပေါ့ဗျာသုံးလက်ရှိတယ်သုံးလက်ပေါ့ဒါရင်းမှာဆိုလဲလက်50ရှိတယ်လက်50ပေါ့ဒါအကုန်လုံးကတော့မောင်းပြန်နေကျွဲပေါင်းဆက်ဖို့ရောလိုတယ်ဗျလိုတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုအဲ့တော့မှအစင်းမြင့်ပြီးတော့ထီရောက်မယ်ဆိုတဲ့သဘောပေါ့နော်ဟုတ်ပါတယ်ဗျာလို့တော့ဆိုတော့ဟုတ်ဟိုစစ်ကြောင်းတွေကိုပြန်ကြည့်မယ်ဆိုကျွန်တော်တို့အရင်တစ်ခါတို့စစ်ကြောင်းတွေပါတယ်ထိုးစစ်ဆင်တဲ့အချိန်မှာဆိုရင်ဒါပထမအပတ်စစ်ကြောင်းမှာဆိုရင်အင်အား300ဝန်းကျင်နဲ့တို့စစ်ကြောင်းထိုးမှုတွေရှိတယ်ဗျာအခုဒုတိယအပတ်မှာဆိုရင်စစ်ကြောင်းအင်အားခွေးအင်အားပေါ့ဗျာနော်ခွေးရဆိုရင်200ဝန်းကျင်ပဲရှိမယ်အခုလက်ရှိနေထားမှာဆိုရင်ဒါတို့စစ်ကြောင်းထိုးမယ်ဆိုရင်100 150ဒီလောက်တွေပဲတို့စစ်ကြောင်းထိုးနိုင်တယ်ဗျာဒီချွတ်နေရာတွေမှာဆိုရင်100တောင်မပြည့်ကျင်တော့ဘူးလေဒါမျိုးလေးတွေရှိတယ်ရှိတဲ့အခါမှာတော်တော်လေးအင်အားချင်းနေတဲ့ပိုင်းတွေလည်းတွေ့ရတာပေါ့ကျွန်တော်တို့မောင်းတဲ့အချိန်ပြန်ပြီးတော့ဟိုပေါင်းစီးမယ်ဆိုရင်ဟိုမနိုင်ပြအကြောင်းလုံးဝမရှိနိုင်တော့ပါဘူးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်သဘောပေါက်တယ်ဗျအဲ့လိုအချိန်မျိုးကိုဒီလိုဆိုးဆိုးစီးနေစီးစီးလုံးလုံးနဲ့ပူပါပြီးတော့လှုပ်ဆောင်ဖို့အတွက်ဆိုရင်အကိုအနေနဲ့ဘယ်လိုခြေလမ်းတွေလမ်းပြီးတော့ဒီကားဆောင်တွေအနေနဲ့ဘယ်လိုခံယူချက်တွေနဲ့ပူပါပေါ့ဝင်လှုပ်ဆောင်လို့ရမယ်လို့မြင်လဲဗျခေါင်းဆောင်တွေကြည့်ပဲစည်းတဟိုလိုပေါ့ညနေချင်းဆိုင်စပွဲမှာထိုင်ပြီးတော့ကျွန်တော်ဆွေးနွေးမှုရှိဖို့တော့လိုပြီဗျလိုတဲ့အခါမှာဆွေးနွေးတဲ့အခါမှာတော့ဒါတော့ဒါတစ်ဖွဲ့အဖွဲ့တိုင်းအဖွဲ့တိုင်းမှာခုနကကျွန်တော်ပြောခဲ့ပြီးတာင်းမတရားဖို့ရေဗျဒါဒီဟာနဲ့အဓိကပို့ပြီးတော့ကြပါလေဗျဟုတ်ဘယ်လိုမြင်လဲလို့ခုနကကိုပြောသလိုပဲလိုအပ်ပါအဲ့ဒါအဓိကလိုအပ်တယ်လို့ထင်တယ်ဘာလို့ကျွန်တော်တို့က MG COC MO တဲ့လမ်းညွှန်အောက်ဓာတ်တော်ညာလေခုနကပြောသလိုချင်းရောက်ကွန်မန်းဆိုတာလည်းရှိတယ်အဲ့ရောက်ကလည်းသွားရမယ်။နောက်ပြတ်တော့ကျွန်တော်တို့ဒီဘက်မှာရှိနေမြေပြင်အဖွဲသည်ဒါကိုညီကိုတွေပဲပေါ့။ဒီဒီလုံးလုံးနဲ့အကုန်လုံးညီညွတ်နဲ့သွားမယ်ဆိုရင်တော့ဒါကြီးကတော့ထိုးစီမယ်လို့တော့မထင်ဘူး။ဟုတ်တယ်။အဓိကကတော့စီလုံးညီညွတ်စေချင်တာပေါ့ကွယ်။ဟုတ်တယ်ဟုတ်တယ်။ကျွန်တော်တို့လည်းဒီလိုမြင်ချင်တာပေါ့နော်။အဲ့ပုံမှာဆိုရင်ပေါ့ဟုတ်ပါတယ်။တချို့အဖွဲတွေများလာတဲ့တော်လိုင်းကြီးကြာလာရင်တော့ပေါ်တိုက်မှုကတော့ရှိတာပေါ့နော်။ဒါတော့ကျွန်တော်တို့ကတော့တဘာဝလို့ပဲမြင်တယ်။ဒီပုံမှာဆိုရင်ဟုတ်ပါတယ်။အကုန်နေနဲ့ဆိုရင်ရောသူဒီစီနဲ့လာရောက်ဆွေးနွေးညှိနှိုင်းပြီးတော့လှုပ်ဆောင်ဖို့အတွက်ဆိုရင်အစင်တက်ဘက်ပြင်လာပြီးသားပေါ့နော်ဟုတ်ကဲ့ပါကိုကျွန်တော်ဘက်ကတော့ခုနပြောဘဲနီကူမောင်နှမကျွန်တော်ဒီကျွန်တော်ရဲဘော်ဆိုလို့ရှိရင်ဘဲရဲဘော်နဲ့မြင်နေကျွန်တော်ဒီဘက်မှာဆိုပူပေါင်းပြီးလှုပ်ဆောင်နေခုကို MOD ရထားမှတ်ထားတဲ့တိုင်းတက်ဖွဲ့တွေပေါ့အဲ့ဒါတွေနဲ့ဆိုလဲကျွန်တော်တို့ကသူတို့ရဲ့ချင်းရောကွန်မန်းနဲ့ညီကိုတိုင်းဟိုအဖြစ်ဒါပေမဲ့ကျွန်တော်တို့လည်းထိတ်ဆက်တော့ထားတယ်ဒါပေမဲ့သူတို့အဲ့ဒီဘက်မှာထားမှတ်ထားတဲ့တိုင်းတက်ဖွဲ့ရဲဘော်တွေနဲ့နောက်ပြီးတော့ပါကဖကျွန်တော်ဘက်မှာအလောက်လေးဒီကိုဖွဲ့စည်းနိုင်ခဲ့ပါအဲ့ဒါရင်းနဲ့အတူလက်တွဲပြီးတော့ကျွန်တော်လှုပ်ဆောင်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့သူစီမတီဆောက်ဖဲနေတော့အဲကျွန်တော်တို့ဒီဒေါ်လာကြီးရမအောင်နိုင်ဘူးအဲဒီတမိန်တအာနာတဖြူဟာရဲ့အောက်မှာပဲကျွန်တော်တို့ဒီဒေါ်လာကြီးအောင်နိုင်မယ်အဲ့တက်ကကျွန်တော်တို့အဲအတင်းစူစီးလိုက်လို့လည်းတော့မရဘူးအဲတချို့ဖွဲ့တွေကဥပမာဒီ NUG တို့ MOD တို့ပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့မပေါ်ခင်ကတည်းကနေပြီးတော့စုဖွဲ့ထားတဲ့ဖွဲ့တွေလည်းရှိတယ်ကိုကနဲ့ကိုအဲကိုအိမ်ရဆန်နဲ့ကိုကကိုစားပြီးတော့မှတိုက်နေရတဲ့သူတွေလည်းရှိတယ်ဟုတ်တယ်အဲဒီတော့ကြတော့ကျွန်တော်တို့တဖြည်းဖြည်းချင်းနဲ့ပဲကျွန်တော်တို့စီးယုံဖို့လိုတယ်အဲနောက်ပြီးတော့နားလည်မှုကျွန်တော်တို့တိဆောက်ဖို့လိုတယ်အဲ့ဒီကနေမှပဲကျွန်တော်တို့ဖြည်းဖြည်းချင်းနဲ့ဒီ COC တခုလည်းဖြည့်အောင်ပေါ့နော်ကျွန်တော်တို့သွားဖို့လိုတယ်အခုကကျွန်တော်တို့ဖြစ်နေတာကအဲကျွန်တော်လည်းဖြည့်ခဲ့ပါတယ်ရှိဒီမှာဟိုဝင်းကြီးတွေကအဲဝင်းကြီးယုံနေအရှိမရှိတဲ့သူတွေဒီဟိုဟာတွေကလူကြီးတွေကမူဝါဒကြီးလည်းကောင်းတယ်ပြောတာဆိုတာကြီးလည်းကောင်းတယ်အောက်မှာကျတော့သူတို့ကအတင်းကြီးသိတယ်မလားဟုတ်တယ်မင်းတို့ဒီ COC အောက်ကိုဝင်ရမယ်ဝင်မှုဆိုရင်တပုံတတာမျိုးဆိုတဲ့ဟာမျိုးကြီးပြောနေဆိုနေတာကြီးကျတော့အောက်မှာပို့ပြီးတော့ပဲ conflict တွေပို့ဖြစ်စေတယ်ကျွန်တော်တို့ကဟိုပါဆိုလို့ရှိရင်တော်လိုင်းဥဆောင်အစိုးရဖြစ်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့တော်လိုင်းဥဆောင်အစိုးရကိုတာဝန်ခံရတဲ့သူတွေကအစိုးရရဲ့ဘယ်လိုပြောမလဲဟိုသီခံမှုပေါ့နော်ဒီလိုမျိုးနဲ့ကျွန်တော်တို့ရီမန်းချက်ကြီးကြီးနဲ့စူးစီးနိုင်ဖို့တော့အရေးကြီးတယ်လို့ထင်တယ်အဲ့လိုလုပ်မယ်ဆိုရင်တော့မဖြစ်เสียအကြောင်းတော့မရှိဘူးဟုတ်ကဲ့ကျွန်တော် PI မကွေးနေနေလဲအများတန်းကျွန်တော်တို့ပြောလင့်နေအဲ့တော့ဟိုနှီးဆက်ရပေါ့နော်နှီးဆက်ရကျွန်တော်တို့တွေဒီအဖွဲ့တွေအချင်းချင်းကျွန်တော်တို့အချင်းချင်းစုကြဖို့လိုတယ်စုပြီဆိုလို့ရှိရင်ဖြည်းဖြည်းချင်းကျွန်တော်တို့တနိုင်ငံလုံးဒီဟိုပါကွန်ရက်တစ်ခုနောက်တစ်ခါကြလို့ရှိရင်ဒီချိတ်ဆက်ကွန်မန်တစ်ခုဖြစ်အောင်ကျွန်တော်တို့အဲ့လိုမျိုးတည်ဆောက်ရမယ်ထင်တယ်ဖြည်းဖြည်းချင်းဟုတ်တယ်ကို
အဲ့ဒါတော့ကျွန်တော်တို့တွေဖြည့်ရှင်းနိုင်မယ့်နည်းလမ်းကတစ်ခုပဲရှိတယ်အားလုံးဟိုစုစည်းဖို့စုပေါင်းဖို့ပေါ့နော်စုစုစည်းစည်းနဲ့စီစီဟိုကြစ်ကြစ်လေးလေးဖြစ်ဖို့ဖြစ်ရင်တော့ကျွန်တော်တို့အကောင်းဆုံးချင်းတော့ command နဲ့အကောင်းဆုံးအုပ်ချုပ်မှုနဲ့တော့အကောင်းဆုံးစည်ရေးပြူဟာတွေနဲ့သွားမယ်ဆိုရင်ခေါင်းဆောင်ကောင်းတယောက်ရှိဖို့တော့လိုတယ်ခေါင်းဆောင်ကောင်းအကောင်းဆုံးဒီဟာတွေကိုကုတ်ခဲ့ပေးမယ်ကိုယ်တိုင်လည်းရဲရင်မဲ့ခေါင်းဆောင်ပဲအဲ့လိုမျိုးရှိရင်တော့ဒါတွေကတော့ဖြစ်တရားတော့ဟိုဖြစ်တော့ဖြစ်ဖြစ်မှာပေါ့နာမည်နဲတော့မယ်ပေါ့နော်အဲ့လိုမျိုးတော့မြင်နေဗျခုကကျွန်တော်တို့မြေပြင်မှာဟိုခေါင်းဆောင်တွေကမြေပြင်မှာတော့ရှိတယ်ဗျဟိုတကယ်ရဲရင်ရင်မြေပြင်မှာရှိတယ်တိုက်ပွဲတိုက်ဘူးလားဟိုကိုယ်တိုင်မိုင်းခွင်းဆင်းဘူးလားအဲ့လိုမျိုးမရှိဘူးသူတို့ကဟိုစာရွက်ပေါ်မှာပဲတိုက်ပြီးတော့ဟိုစာရွက်ပေါ်မှာပဲသူတို့မြေပြင်ဆင်းနေကြတာများတယ်ဗျဗဇက်နဲ့ဆင်းနေတာများတယ်တာမန်ဟိုအောက်လက်ငယ်သားရဲဘော်တွေပဲလောက်ကြတာများတယ်ဒါပေမဲ့အများစုအတက်နိုင်တော့ကတော့ခေါင်းဆောင်တွေကကိုယ်တိုင်လှုပ်ဖူးကင်ဘူးကိုယ်တိုင်ရဲရဲရင်ဟိုဘဲအချင်းနေမျိုးပဲနေနေငါတာမန်ရဲဘော်တယောက်လိုပဲတာမန်ရဲဘော်တွေနဲ့တပြေးတည်းရှိနေမယ်ဆိုတဲ့စိတ်ဓာတ်မျိုးရှိတဲ့ခေါင်းဆောင်မျိုးဆိုရင်တော့အဲပို့ပြီးတော့ဆင်ပြေလိုက်မယ်ပို့ပြီးတော့စီးလုံးလိုက်မယ်ကျွန်တော်ကတော့ထင်တယ်ဗျဒီရောက်ဆုံးဖြည့်ရှင်းဖို့ဆိုရင်တော့ခင်ဗျားပြောတဲ့အဲဒီ MOD အောက်မှာလို့တာဝန်ယူနေတဲ့ KIA ဆင်းနေတိုင်းအဆင့်နေမြို့နယ်ဆင်းနေရနေပြီးတော့မှဒီကျွန်တော်ဒီမြေပြင်မှာရှိနေတဲ့အဖွဲ့တွေကိုနော်သူတို့ဟိုစီယုံဖို့လိုတယ်ဗျအဓိကအဲ့ဒါသူတို့ပုံမှန်လည်းအများကြီးမူတည်တာပေါ့နော်ဒါပေမဲ့ဒီဒီမြို့နယ်တာဝန်ခံတွေ KIA တာဝန်ခံတွေရနေပြီးတော့ဒီ COC ကိုဒီအဖွဲ့တွေကိုအားလုံးပေါ့နော်ဒီ local တွေရောဘကဖတွေရောရင်းတွေရောအားလုံးကိုဟို COC ကိုလိုက်နာပေးကြဖို့ဒီပြီးတော့ဒီခေါင်းကထိုးရတဲ့ဘက်ကညညတိုက်ကြဖို့ဟိုတို့ကလာပြီးတော့မှတရားရှင်းပြ COC တရားရှင်းပြမယ်ဖွဲ့စည်းစည်းကမ်းတွေရှင်းပြမယ်လက်နက်စည်းကမ်းတွေရှင်းပြပြီးတော့လိုက်လာဖို့ပြီးတော့ဖွဲ့တိုင်းဖွဲ့တိုင်းကိုလည်းဟိုတရားဝင်နေနဲ့အတိမတ်ပြုပြီးတော့မပုံတင်ခိုင်းဖို့လိုတာပေါ့နော်အမပုံတင်ထားပြီးတို့လည်းအတိမတ်ပြုရမယ်ဖွဲ့တွေကိုခေါင်းကပြောတဲ့ပူပေါင်းဆောင်ရွက်နေအောင်တို့ကနေပြီးတော့ရင်ညာစီပြီးပြီးတော့ဆောင်ပေးရမယ်ဒါမှသာလင်းတိုက်ပွဲရှင်တွေကပြီးပြီးတော့တော်လိုက်ရတဲ့အချိန်မြင့်လာပါပေါ့နော်